ကိုအားဒီလာဆဲ PPTV ပူတိလက်ဖာဆုံးမူလာပါယုလူတိကလောက်ခွေလက်ဆောင်ဆောင်ခလိုက်စတော့ခီတာရောက်ကိုအားဒီလောသောတော်ဘူယောရေကစားတန်တရာလန်ယော PPTV မူလနွိထပ်ဘောစပရော့ဒီလက်ဖာလက်ဖလုံးမှုနို့လက်ခေါလောယမိန်မွေဝိဒါနံမူယူဆန်လောစပရော့အခန့်ထိတ်လမိန်တော့မွေဝိဒါကတော့ခွေတော့ဆောင်မလက်စုထွေကောလက်စုစီလက်ခေါတော့ကပတန်ခမလော့ဒီလက်ဖာအသားမောစထုတ်စလော့အကန် NUG လစုလလန်ခန့်ခုတူဘဂေါ်ထံဝေခိုင်လောကဒေါခွေတောဆောင်မလဆူထွေအောင်ကပတန်ကမလတိလက်ဖာအမောစထုတ်ဆလလက်ဆူစီကဆူထားလို့စကုစကပတူအဖို့လဆုလလက်ခန့်ခုတို့ဒူဝါလက်ရှိလာပဂောထံဝေလလာဆန်နရီကစီနွီးတန်တော်ထောင်းစွာနီးထောင်နီးစီတော်ပတူဆောက်ကောင်ဖော်လောလဆန်လန့်ထောင်းရောယမုလာဝေလအလန်းဆန်တော့ NUG ပတူတော့ကဒေါလမခွေတောဆောင်မန်တော့မော့ဝေတာအကောတူဝေလအခန့်ထိတ်ထုတ်တော့ကယူထိုင်ခွာထိုင်ကမလော့ဒီလက်ဖာအသားမော်စထုတ်စလော်နော်စီအကောဒူဝေနော်ပကပါထောပတလောအယောမွဲဝေတာ NUG ပတူနော်ဖောက်ထမီကခောက်ကြီးကခောက်လမွဲပါဝေလော NUG နန်ဆာနော်မော့ဝေတာယူကမလော့ဒီလက်ဖာအခေါရှာအကြီးဒီလက်ဖာဖန်းခုအောက်တော်လန်းဝေကောင်ကိုက်ခူကိုင်နာလက်စပုံးစယောင်းလန်တန်စပုံးထန်ထိုင်ဆော့အဖော်လောလဆနော့အကြောင်းလဆူထွေလက်ခေါင်တော့ကတုံလမခွေတုံဆောင်မန်အထောင်းဖလောင်းဒီလက်ဖါကောင်လဆူစီလက်ခေါင်တော့ကရွတ်ထွေပဒန်ခမလော့ဒီလက်ဖါအသားမော်စထုတ်စလော့အကလိုဝင်တော့လဆူလလန့်ခန့်ကူလူလာဝင်လောစတဲ့အုတ်တကြတော့တောင်းကမမော်ရီအန်တအပလာတော့ကပုံးထံဝင်ထောင်းဘွဲ့ပုံးထံမော်ရီအန်တအပလာအခါခုနဒီလက်ဖါတော့ကမဝေလဆဆုပ်လာဖတ်တို့လအတော်စစုလားစော့တော့ကမွဲဝေစော့အတော်လောကကထအတာကောက်စော့ထော်လားကမလာဒီလက်ဖာကောကတုတ်လမ်းမခွေစစ်တအုပ်တကြံဖက်စီကကကရစ်စော့မာဝေနော်လစုလလန်ခန့်ခုတို့ပကောထံဝေနော်စပရလက်ခိုက်ကမိန်တော်မွဲဝေတာ NUG ခုနဒီလက်ဖာနော်အော်လန်စပုံးထန်တိုင်းစော့တုတ်ဖူဒီလက်ဖာမောင်ခေါလောကန်ခုလာနော်ခန်းစောကောက်ခန်းတို့ခုလာဝေကောဖင်လန်စုဝိုင်းလက်ဒေါနာတုတ်ဖောင်းစမားလူဖလာတုတ်ဖူတီလဖာအခိုင်လောလီထိတ်တုတ်လန့်စဝိတောတုတ်လန့်ဂိုင်းခမလော့ဂိုင်းပဒန်တုတ်တောင်ဒေါနာတုတ်ဖောင်းမားတန်ထံသဖြန့်ဖလာစတိလန်တော်လန်လက်လာဆန်နူရီကစီနွီးတန်တော့ခန်းစောကောက်ခန်းတို့ခုမန်ဝေးခိုက်တန်ဂိုင်းထံမာလာမာဖန်းဝေကောဖင်လန်စုဝိုင်းလက်သဖြန့်ဖလာတုတ်ဖူတီလဖာကော NUG ခုနတီလဖာနော့အဝေလစပုံးထန်ထိုင်တုတ်ဖူတီလက်ဖာလက်ခံခုလာတော့လာဝေလို့ထီခန့်ကိုင်းစဒုတ်တော့ကိုင်းဖို့နေပါစနစ်တာအလန်းဆန်တီလက်ဖာကော NUG ခုနတီလက်ဖာနော့အောင်လစပုံးထန်ထိုင်တုတ်ဖူတီလက်ဖာလက်ခံခုလာလက်တီခန့်လက်ရခန့်ကောဘိုးတို့ကမားလော်ခွေးထန်ဆော့အလို့ဆော့လတုတ်လန့်တီလက်ဖာကံဘိုးတုတ်လန့်ဖတ်ဒူအလန့်အတို့ခုတော်မာဝေလဲစူးစစဖိတ်တို့စပုံးထန်ထိုင်အတောင်တီလဖာစီလဲစီရှောင်းဖော်ခုတီမာခုလန်စုံတော့ခတ်စောကောက်ခန်းတို့ခုလာဝေလောစပရလက်ခိုက်ကမိန်တော်မွဲ့ဝေးတာစစ်တုပ်တကြံတုတ်တောင်တီလဖာတုံဆက်လက်လီဖလောက်ကန်ခန့်နိုင်ခေါင်းတီလဖာထောက်တုတ်သုံးပါလီဖလောက်အဝန်လက်လကြီးတော့ NUG အန်ကိန်းအရာဝေခိုင်လောစတုတ်တကြံတုတ်တောင်တီလဖာကတုတ်ဆက်လလီဖလောက်အကန်ထောက်တုတ်သုံးပါလီဖလောက်အဝန်လက်လကြီးအကန်စူထောင်းလုံးစခုစကံပတူအဖူထီရိုင်းခန့်ရိုင်းခန့်နုစမာလက်အန်ကင်းအရာခန့်နိုင်ခေါင်းတီလဖာလက်လာဆန်တွေရိကစီနွီးတန်လောစတုတ်တကြံတုတ်တောင်တီလဖာနော့သုံးထီခန့်နိုင်ခေါင်းအလီဖလောက်အဝန်လက်ကောင်ဂိုက်ထတုတ်ဆက်တီလဖာနော့လမွဲ့မှာအခန့်ထိတ်ထုတ်လပလန်လောတီခန့်အနိုင်ခေါလက်အမွဲတိုင်ခန့်ဘင်္ဂလားဒေ့ရှ်ခန့်တီလက်ဖအလီဖလောက်အဝမ်းလန့်တော့အဝေးတီသုံးဝင်တော့နှုတ်ဖလောက်ထန်ချဝေလို့လက်စနော့အကြောင်းလက်ခန့်ဘောစဒူးစီရက်ဆစ်စုစပါဒဲခမလို့တီလက်ဖအစဒူးစီရက်အကတီခန့်နိုင်ခေါတီလက်ဖတော့တော့အဝေးတီအလီဖလောက်အဝမ်းလန့်ကောင်ကကိုင်းထတ်တော့ခန့်ပြန်ခမလို့တီလက်ဖတော့ထောင်းဖိလန်ပါခွင့်လကြီးအကအန်ကိန်းအရာဝင်တော့နှုတ်ဖလောက်ထန်ချဝေလို့နီးထောင်နီးစီသောနေလာဆန်နရီစီးတဲ့တဲ့စီးကတန်တော့ချင်းစုတုံးမှုထော CNF လမ်းမှုထော်အော်လလအမွဲအိန္ဒိယတဲ့ခန့်ပြန်အမုံစောခန့်ဗစ်တိုးရီယာတော့စစ်တုပ်တကြားတုံးတောင်တီလက်ဖာဝိုက်ဂိုက်ခွေလမ်းမီဖောက်ဖလက်ချက်ကပန်းယူကြောင်းထီဘူခန့်ဆတီလက်ဖာပါထိတ်မနိုင်ဝေတဲ့ပါတီဝေအာမကောင်ရိတ်တော်ဘလုံးလက်ဝန်းစပြန်းစော့အနှုတ်လက်တော့တဲ့စစ်တော်စတောင်းတီလက်ဖာငောက်ကောင်ခွေဝေလို့
လဲစကိုင်းထန်တော့ဆော့ဖောနော်နှုတ်လမ်းမာနေတော့အိန္ဒိယအလီဖလောင်းအဝမ်လန်လက်ကပါလဲစပရအခန့်ထိတ်ခန့်ခေါ်ဖောနော်စစ်တအုပ်တကြံတောက်တောင်ဒီလက်ဖာခွိုင်လမ်းမီဖောက်ဖာနော်လမ်းထည့်ဝေစစ်လဲအိန္ဒိယအဝမ်လန့်ဖောနော်နှုတ်ဖောက်ထန်ချဝေစစ်လော စပရလက်ခိုက်ကမိန်တော်မွေဝေးတာဖိတ်ခေါ်ထအလန့်ဖို့ထော့ကလာဘဆိုင်လအခေါင်တော့ခွိုင်လန်းထပေါ်လစီကအန်တောအခေါင်နေဝေသောဘီလီယံဘာနော့ စကောတီခေါ်တော်ကလူစီဒဲဆူလန်စီခန်းတို့စမာလန်ခန်းစောကောက်ခန်းတို့ဥတင်ထိုးနိုင်လာဝေလလာဆန်ရီကစီဟူဒံစမာပလန်စပရောအဖော်လာဝေလောလက်ထော့ကလာဖော်မဆိုင်လအခေါင်တော့ပဖိတ်ခေါ်ထအလန့်ဖော်ပခွင့်ရန်ထပေါ်လစီဒီလဖာထိတ်လန်ထောင်းလန်ကောင်ပန်အန်ထော်အခေါင်လော ထောင်းမှုဆာလနီယောလက်အခေါင်အခုတန်းဖန်လာပန်အန်ထော်အခေါင်နေဝေခန့်ပယန်ထောက်သောဘီလျံပါယုံလော လာဖိတ်ခေါ်ထအလန့်ဖို့ဘိုးပေါ်လစီတို့ပကစန်းအန်ထော်အခေါင်တော့ခန့်စောကောက်ခန်းတို့လာဝေလို့ဘိုးလက်ကိုက်ထံပါစခော့လခမလော့ဒီလဖာကောင်စမားကစားဒီလဖာအစသားအော်ဖို့ဖင်လန်ဝေနော့ဖို့ပန်အန်ထော်ဝေကောင်ကလူစင်းလပန်အန်ထော်နိအဖို့ကတော့ဝေလခန့်စောကောက်ပဒူအနောက်ကတော့စီယာဒူခမလော့စပုံးစော့အနောက်ကတော့စီယာဒူခမလော့ခိုက်ပဒန်အနောက်ကလေးစီယာဒူနော့အောက်ကီခွိုင်လန်းထပေါ်လစီနော့နှုတ်ဖောက်ထန
ตอกกองสีคู่ท่านคังกสีคุยขะละมีเจ้าอะตาในโคสีพีละกาเดอะกูกาลิกาบาติเวไกลอจะตออึดจันตอกกองสีเนาะสกายขั่นดอกดิเบยยวยดอกพอคังกสีคุยขั่นเนาะคู่ท่านเวละมีเจ้าพี่อะตาโคสีในละกาเดอะกูกาลิกาบาติเวเนาะสุทาโลสุขุสกันปะดูอะผู่ชาอขุ่ยเรคันนุสมาลันทุ่ท่านลาเวละลาซันเรริกสีนุยดันลอ ต้องมุ่งนุ้ยสิหนุ่ยสุพรรณล่ะจะเข้าขั้นดาวมอบีเฉยใจคำไพร่ต้องมุ่งเข้ามายาหนุ่ยยาเหล่อเดี๋ยวสวีกสีสกุติโคดอสันกาสันเล่มุ่งเถอพันล่ะมอไล่เฉยใจเข้ามายาต่อยาคู่สิลีพอสอสนาเต้าดาวอสตเต้าตัวจันเต้าผู้ดีละผ่านอหนีถ่าวหนีสิหนีเหน่หน้าดีสิเมื่อกตันเช้าเช้าหน้าดีสิเมื่อกสีหนีตันพอแล้วสกายขั้นดาวจะเป็นวัยดาวมุ่งยึดที่โครนัยเท้าเบาอย่าพอข้างกสีโคขั้น เดี๋ยวเยื่อวัยดาวพอข้างกับข้างเท้าเราข้างก็สิคุยข้างเนาะคู่ท่านเวลามีเงามาเงาเขาคุยเนาะโน้ตเราท่านชาวเวลอสุดท้ายเดี๋ยวเจ้าต้องดังดีละผ่าเจ้าพี่เลิศดาสันละตีบ่าตาโคสีในละกาเดี๋ยวกูกาลีกาบาตีเวกาข้างก็สิคุยข้างพอเจนี่ท่านนุ้ยสีพลอยเนาะมาชอบคู่ท่านเวลามีเงาเงาเขาคุยเจ้าสุดท้ายเดี๋ยวเจ้าต้องดังดีละผ่าลูกข้างพ่อสาดีละผ่าเนาะโบตัวสีรังเวกันเนาะกันกมานี่จ้าเลยเงากมาเวเนาะโน้ตเราท่านชาวเวสิโล สำหรับละไก่ก็ไม่นอนเมื่อเวลาพาวเนสต์ตะอุตจันต้องดังดีละผ่าอสิทธิ์เท่าทันพเนสต์ดีละผ่าก็คู่ทันเวลามีเงามาเงาคุยเวไกลโลพาวโคลนีสตะอุตจันต้องดังดีละผ่าอสิทธิ์เท่าทันพเนสต์ดีละผ่าก็คู่ทันคุยเวลามีเงามาเงาคุยเวโนสุดท้ายเราสู้สกันไปดูอภูข้ามพอไกลเนสปงปนอุติลังข้ามพอคันดูสมาลันโนพาวจันชาวเวลาลาสันเรริกสีหูดันโล จะไกลขั้นดาวอยาโรไว้ดาวโมยาอยาโรไลตุพอตาพอและลาสันเรริกสีหูดันโนดานี่ไลตุก็ขู่และกระทายเทลันนี่สตออุตจันต้องดาวอัทเท่าทันพเนสเซอร์และอเมวยสุปากอฟิมิเจ้าไว้ดาวคำนวณสปอนเซอร์ดาวได้คำเล่าให้เป็นแดนดาวดีละผ่ามานี่เวและคู่เทวิลเลอร์มีมาเก้าเขาคุยเวก้าเท้ามานี่อันซาบะสตออุตจันต้องดาวดีละผ่าอัสเท่าทันพเนสเซอร์ดีละผ่าเลยยี่กันพิสเตอร์ตาโน่ดาวเปล่าทันชาวิโล
ba sai la sat ta au ta jan tou daw ne tou khun na di la pha a yai daw phu di la pha a sat thau sat lo lo a mwe a win di a thau than phnei sat di la pha no ka pon than we an hwe an sa tong we di la pha thau ma ma we li gi ga thau than tha tou daw di la pha a thau than phnei sat saran di la pha gao yo ne kham lo kai ban dan a naw tou daw phu di la pha si ka law pho ma we ga thau than tha we gao yo jao tou sao man ka lan ma khwe we ga ka ma hwo lan we ga လောက်ဖောက်ဆန်ချဝေနော်စပရလက်ခိုင်ကမိန်တော်မွေဝေတာစအစနာတုံးတောင်ဒီလက်ဖာဂိုက်ခွိတ်လမ်းမီဖောက်ဖလက်ကပန်းယူနီးခုလက်မော်တာလေးခန့်ဖန်လာအကြောင်းခမလဒီလက်ဖာပါတီဝေအခိုင်နော်လက်ကတာဝိတ်တော်မူတာလေးခန့်အဖန်လာတော့စစ်တအုပ်တကြံတုံးတော်ဒီလက်ဖာငိုက်ခွင့်လမ်းမီဖောက်ဖရိုက်ပလို့လက်ကပန်းယူနီးခုလက်ကလိနာရိကစီမရိုက်မီလာအထော့အကြောင်းခမလဒီလက်ဖာပါတီဝေကောင်စစ်တုပ်တော့ဂိုက်ထံဝေလက်အလန့်ထောင်းတော့တော့ဘာလန်းအောင်ထောင်းတော့ဒီလက်ဖာလာဝေလို့မိုးရောတီဝေနီးကလနန်းနန်းတော့လာဝေခွေးကလို့ပလတိယပါလန်းထိတ်လန်းစင်တော့လို့ဒါမှခမလို့အထူကောက်လဲမာမုံစောတော့ခွိတ်လမ်းမီဖောက်ဖလို့အစွာဒီလဖာတော့တော်ဝေအကြောင်းမပါလိုင်းတော့ပလတိယပါကြီးကြီးလို့တော့ပါလန်းအောင်ထောင်းတော့ဒီလဖာလာဝေလို့ထောင်းမွဲစတုတ်တုတ်ကြိုက်ထန်အခါစစ်တအုပ်တကြံတုံးတောင်လဲအစာဒီလဖာတော့ဂိုက်ခစောဝေလလီဖလောင်းကောင်လဲစအဂိုက်လောက်ပါနတ်မေဖောခါစီခန့်ဒီလဖာတော့လို့ရလခိုင်ထုတ်ကမိန်တော်မွဲဝေးတာစစ်တအုပ်တကြံတုံးတော်တုံးဖူလကားခွင့်လန်းစုဝိုင်းကောင်းကထိုင်းနှုတ်လလစပလန်ဖော်လက် KNLA တမဟာရိုက်အောင်ခိုင်လို့စစ်တအုပ်တကြံတုံးတော်တုံးဖူလအမွဲတုံးဖူချစ်ကောင်းတော့ဝါထိုင်းနှုတ်လလစပလန်ဖော်ခုတ်တဲ့စုဝိုင်းလက်ဖလုံးစုစပေါင်းဖစ်တုံးတော် KNLA တမဟာရိုက်အောင်လက်လာဆန်ရီကစီခိုးတန်လို့စတအုပ်တကြံတုံးတော်ခမရလိရသောစီလိတုံးဖူချစ်ကောင်းတော့လက်လာဆန်ရီကတန်အဖေါ်ခုတ်တဲ့ MA ကခုကြည်ပေါင်းနီးတူကောင်းတာဒီလက်ဖောက်ကောခွင့်လန်းစုဝိုင်းတဲ့နှုတ်လလစပလန်ဖော်လို့စတအုပ်တကြံတုံးတော်စီခုနာဒီလက်ဖာတဲ့အတုပ်ဖူဒီလက်ဖာတော့လူခန့်ဖခမလဒီလက်ဖာအရှားအခွင့်ရေးဒီလက်ဖာအကြောင်းဘာတိုင်းနှုတ်လလစပလန်ဖော်ဘိုးရောတော့တုံးဖူချစ်ကောင်းလာဝင်တော့နှုတ်ဖောက်ထန်ချဝင်လို့လကတိတ်ပါစတအုပ်တကြံတော့ကောက်စီခုနာဒီလက်ဖာတော့စူတော့ဖူဒီလက်ဖာမာနောမာစာဝင်လတို့ဆိုင်လံပါဝင်လက်ခေါလတို့အောင်ပါဆန်းအောင်လလခွခွေးဒီလက်ဖာစီတော့ဖူချစ်ကောင်းလာဝင်လို့အရတော့ဖူချစ်ကောင်းလက်အခါတိုင်းနှုတ်လလစပလန်ဖောကောင်းတော့ဝင်လက်စဖောင်းဖိအလန့်တော့နှုတ်ဖောက်ချန်ချဝင်လို့လက်ခေါအိုစီစတအုပ်တကြံတော့ကောက်စီအတော့ဖူလက်အထောင်းလက်စမေ့ရဒီလက်ဖာဘာတိုင်းနှုတ်လလစပလန်ဖောခုတ်တဲ့စုဝိုင်းလက် KNLA တမဟာရိုက်အောက်ဒီလက်ဖာအောင်ဝင်တော့ပတ္တပါဝင်စီလို့ဘိုးနိုင်ရောရစ်တရာလန် PPTV မူလနွေအထက်ဘောစပရဒီလက်ဖာငေါခွေဝေယုံတော့လို့နတ်နွေတော့ပကဒတိုင်းလို့သားလက်စတော့ဝီသားရောက်ဆောက်ဆောက်အောက်ခိုင်ဖောကိုဟာဒေတာစေစခုတ်စတားဒူးမနော်လို့